အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာပြပြပေးမယ့်အကြောင်းအရာကတော့ AutoCAD မှာ point တွေကိုဘယ်လိုချလဲ point အဆက်ကလေးတွေဘယ်လိုချလဲဆိုတော့ပြပြပေးမှာဖြစ်ပါတယ် command အနေနဲ့ကတော့ point point ဆိုပြီးတော့အရှည်ရေးလို့ရပါတယ်အတူအနေနဲ့ရေးမှဆိုရင်တော့ point ဆိုပြီးတော့ click ချလိုက်လို့ရှိရင်ဒီမှာအဆက်ကလေးပေါ်လာမှာဖြစ်ပါတယ်ဒါကတော့ AutoCAD ကနေပြီးတော့ default ပါတဲ့ point လေးပဲဖြစ်ပါတယ်ဒီ point လေးကိုကိုယ်ကတခြား point ပုံစံလေးတွေပြောင်းပြီးတော့ဆွဲမယ်ဆိုရင် point style ကိုချိန်မှာဖြစ်တဲ့အတွက် point style ဆိုတဲ့ဘောက်ကလေးပေါ်လာအောင် command ကတော့ p type ဆိုတာလေးရိုက်ပြရမှာဖြစ်ပါတယ် pty pe type p type enter လို့ရိုက်လိုက်ရင် point style table လေးပေါ်လာမယ် point style table လေးပေါ်လာတဲ့အခါမှာကိုလိုချင်တဲ့ point ပုံစံလေးတွေကိုရွေးပြီးတော့ဒီမှာ default ဆိုရင်တော့5တွေ့ရပါလိမ့်မယ်ကိုကဒါ default 5နဲ့အရင်ဆွဲပြမယ်ဒါဆိုရင် default ပေါ့နော်နောက်ထပ် po enter ဒါအဆက်ကလေးတွေထပ်ချလို့ရပါတယ်အဆက်ကလေးတွေကမညီဘူးလို့ခံစားရတယ် site တူတူပဲရွေးထားတယ်ဒါပေမဲ့မညီဘူးလို့ခံစားရတယ်ဆိုရင်တော့ re enter လေးကိုနှိပ်ပေးရမှာဖြစ်ပါတယ်နောက်ထပ် point style တစ်ခုထပ်ချိန်ကြည့်မယ် p type enter okay ဆိုရင်ဒီမှာနောက်ထပ် point လေးတွေကကိုရွေးလိုက်တဲ့ပုံစံလေးပြောင်းသွားတာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးမှာမရှင်းတာလေးရှိရင်လည်း comment box မှာမေးခဲ့လို့ရပါတယ်ရှင်